အားလုံးပဲမင်္ဂလာပါပြီးခဲ့တဲ့ programming language နဲ့ပတ်သက်ပြီးတော့ပြောပြခဲ့တဲ့တွေက algorithm ပေါ့နော် program တစ်ခုကိုမရေးခင်မှာစဉ်းစားရမယ့် algorithm တွေအကြောင်းပြောပြတဲ့အခါမှာအများကြီးအကျိုးရှိတယ်ဆိုတာကိုပြန်သိရတဲ့အတွက်ကြောင့်မလို့ဝမ်းသာပါတယ်အခုဒီ video လေးမှာတော့ algorithm တွေထဲမှာအများဆုံးအသုံးပြုတဲ့တတိယပြန်ပြောလို့ရှိရင်လည်းအခြေခံကျတဲ့ algorithm လေးတွေကိုပြောပြချင်ပါတယ်ဒီ algorithm လေးတွေကတကယ်အခြေခံပေါ့နော်အခြေခံ basis ဖြစ်ပါတယ်ဒါပေမဲ့ဒါလေးတွေကိုနားလည်တယ်ဆိုလို့ရှိရင်နောက်ထပ်ကိုလုပ်တဲ့အခါကိုရေးတဲ့အခါအများကြီးပို့ပြီးတော့လွယ်ကူပါလိမ့်မယ်ပထမဆုံးပြောပြမှာကတော့ search algorithms ပေါ့search ဆိုကြတဲ့ကရှာဖွေတယ်ဘာလို့ရှာဖွေတယ်အဲ့တော့ကျွန်တော်တို့ program တွေရေးတဲ့အခါမှာဆိုလို့ရှိရင် data တွေအများကြီးပေးထားတယ်အဲ့ဒီ data တွေကို list နဲ့ပေးထားတယ်အဲ့ list ထဲကစကားလုံးတစ်လုံးကိုရှာရတာမျိုးဒါမှမဟုတ်လို့ရှိရင်တမိုးကြီးတာကိုရှာရတာမျိုးတမိုးငယ်တာကိုရှာရတာမျိုးစသဖြင့် search algorithm ကဒီ project တွေလုပ်ပြီးဆိုရင်ပါကိုပါနေတယ်ပေါ့နော်အဲ့တော့အခု example တစ်ခုပြောရမယ်ဆိုလို့ရှိရင်ဒီမှာ list တစ်ခုပေးထားတယ်အဲ့ဒီကစကားလုံးဖြစ်တဲ့ Python ဆိုတဲ့စကားလုံးမျိုးကိုရှာမယ်ပေါ့စသဖြင့်ဒီလိုရှာတဲ့ဟာတွေပေါ့နော်အဲ့တော့အဲ့ဒီလိုရှာတဲ့အခါမှာပထမဆုံးရှာမယ့်နည်းတစ်နည်းကပထမနည်းပြပြချင်တာက linear search ပေါ့နော် linear search ဆိုတာကဘာလို့တာလဲဆိုလို့ရှိရင်သူကဒီ list ထဲမှာရှိတဲ့စကားလုံးချင်းတစ်လုံးချင်းတွေကိုလိုက်ရှာမယ်ကိုရှာခြင်းတဲ့စကားလုံးနဲ့ဒီ list ထဲမှာရှိနေတဲ့စကားလုံးတစ်ခုချင်းတစ်ခုချင်းကိုနှိုင်းယှဉ်မယ်နှိုင်းယှဉ်ပြီးတွေ့တဲ့အထိပေါ့နော်တွေ့တဲ့အထိသူကရှာတာဒါကို linear search လို့ခေါ်တယ်နော် linear search လို့ခေါ်တယ်အခုကွန်ပျူတာတစ်ခုကိုဖွင့်လိုက်မယ်ဟလာဒီစာလုံးတစ်ခုကိုရိုက်ပြီးတော့ရှာခြင်းတယ်နော် PDF တစ်ခုမှာပဲဖြစ်ဖြစ် Excel တစ်ခုမှာပဲဖြစ်ဖြစ်ဘာလို့ကြလဲတို့တွေ control ပါပါလေ control F တင်တယ်နော် control F ဟုတ်တယ် file ကိုရှာတယ်ရှာပြီးတော့စကားလုံးရိုက်ထည့်လိုက်တယ်ရှာတယ်အဲ့တော့သူ့ရဲ့ theory ရဲ့ behind ကဘာလဲဆိုလို့ရှိရင်ဘယ်လိုရှာရမလဲ list ကြီးတစ်ခုလုံးရှိတယ်အဲ့ဒီကနေမှတစ်ခုချင်းတစ်ခုချင်းနှိုင်းယှဉ်ပြီးတော့ရှာမယ်အဲ့တော့တေချာတာက list ကကဏ္ဍတွေအများကြီးရှိနေတယ်1000 million billion ရှိနေတယ်ဆိုလို့ရှိရင်တော့ရှာဖို့အချိန်ပိုကြာမှာပေါ့နော်ဒီရှာတာတွေနဲ့ပတ်သက်ပြီးတော့အချိန်ကြာတာတွေဟလာ complexity တက်လာတာတွေဒီကိစ္စတွေကိုလည်းနောက်ကြရင်ပြပြသွားမယ်နော်အဲ့တော့ O2 တို့ဟလာဒီသူ့ရဲ့ linearity မှာဘယ်လိုမျိုး complexity တွေတက်သွားတယ်လဲဆိုတာပြပြဖို့ရှိပါတယ်ဒါလေးကတော့ procedure နဲ့ပြထားတာပါအဲ့တော့ linear search ကိုရှာတဲ့အခါမှာကိုရီကပထမဆုံးတစ်လုံးချင်းဒီ list ထဲမှာရှိတဲ့ကဏ္ဍချင်းတစ်လုံးချင်းကိုရှာမယ်အဲ့တော့အဲ့ကဏ္ဍနဲ့သူ့ရဲ့ဟလာမူလကိုရှာခြင်းတဲ့စကားလုံးနဲ့ညီတဲ့အထိပေါ့နော်လိုက်ရှာမယ်တွေ့သွားပြီဆိုလို့ရှိရင်ဒါ location ဘယ်နေရာမှာရှိတယ်ဆိုတာကိုပြန်ပြောတယ်အဲ့တော့ computer မှာကျတော့ locations ကဘာနဲ့ပြလိရှိတော့ index ပေါ့ list ထဲမှာဆိုလို့ရှိရင်သူ့ရဲ့ index မှာ list က10လုံးရှိတယ်ဆိုသူ့ရဲ့ index က usually 0နဲ့စလေးရှိတယ်နော်0 1 2 3ဆိုတော့သူကအဲ့ဒီရှာတွေ့တဲ့နေရာက3နေရာမှာရှိတယ်ဆိုရင်3ပေါ့4နေရာမှာရှိတယ်ဆိုရင်4ဒီလိုမျိုးပြန်ပြောတာဒါက linear search နဲ့ရှာတာဒါပေမဲ့တွေ့တဲ့အတိုင်းပဲ linear search ဒီအရန်ကိုအချိန်ကုန်မဲ့တစ်ခုချင်းကိုရှာအဲ့တော့ဘာနဲ့ရှာလို့ရှိလဲနောက်တစ်နည်းရှာတဲ့နည်းက binary search binary search ဒီဘယ်အချိန်မှာပို့ပြီးတော့အသုံးဝင်လဲဆိုလို့ရှိရင် list ကို sorted out လုပ်ပြီးသွားတဲ့အခါမှာပို့ပြီးတော့အသုံးဝင်တယ်အဲ့တော့ပထမဆုံးဘာလုပ်ရတယ်လဲ list တစ်ခုပေးလိုက်တယ် random list တစ်ခုပေးထားတယ်ဆိုရင်သူ့ကိုပထမဆုံး sorted လုပ်လိုက်မယ်ဟဲ့လားအဲ့တော့ decreasing ဖြစ်ရင်ဖြစ်မဲ့ increasing ဖြစ်ရင်ဖြစ်မဲ့ပေါ့ solve လုပ်လိုက်တယ် solve လုပ်လိုက်ပြီးသွားလို့ရှိရင်သူကဘာလုပ်လဲအဲ့ဒီ list ကြီးကိုမှနှစ်ပိုင်းပိုင်းလိုက်တယ်အလဲကနေเนาะအပိုင်းနှစ်ပိုင်းပိုင်းလိုက်တယ်အဲ့တော့ odd number ဆိုလို့ရှိရင်တော့ပြတ်တယ်ပေါ့အလဲတစ်ခုကိုယူပြီးနှစ်ပိုင်းပိုင်းချလိုက်တယ်ပေါ့เนาะအဲ့တော့ပိုင်းလိုက်ပြီး odd ပဲဖြစ်ဖြစ် even ပဲဖြစ်ဖြစ်ပိုင်းလို့ရတယ်ပေါ့เนาะနှစ်ပိုင်းပိုင်းလိုက်ပြီးအဲ့တော့ odd number ဆိုရင်တော့တစ်ခုကနည်းနည်းလေးပိုမှာပေါ့တစ်ခုကနည်းနည်းသေးမှာပေါ့ဒါပေမဲ့ထားပါတော့ဒီ list တစ်ခုကိုနှစ်ပိုင်းပိုင်းလိုက်တယ်ပေါ့အဲ့လိုနှစ်ပိုင်းပိုင်းလိုက်ပြီးသွားတဲ့အခါမှာကိုကဘာကိုကြည့်ရမလဲဆိုလို့ရှိရင်နောက်ဆုံးဒီပထမ list ရဲ့နောက်ဆုံးအလုံးနဲ့ကိုရှိကြည့်ပထမ list ရဲ့နောက်ဆုံးအလုံးနဲ့ကိုရှာခြင်းတဲ့စကားလုံးနဲ့နှိုင်းယှဉ်ကြည့်အဲ့တော့ကိုရှာခြင်းတဲ့စကားလုံးကပထမ list ရဲ့နောက်ဆုံးစကားလုံးတဲ့ငယ်ခဲ့တယ်ဆိုလို့ရှိရင်တော့သိကြပြီဒါ first list ထဲမှာရှာအောင်ပါပေါ့နော်အဲ့လိုမဟုတ်ဘူးဆိုရင် second list မှာရှာအဲ့လိုပဲ second list ကိုရှာတဲ့အခါမှာလေတစ်ခုချင်းရှာတာမျိုးမဟုတ်ဘဲနဲ့တခါတစ်ပိုင်းပိုင်းပြန်ကြည့်တစ်ပိုင်းပိုင်းပြန်ကြည့်ဒီနည်းနဲ့သွားတာပေါ့အဲ့တော့ဒါလေးက binary search မှာသုံးတဲ့နည်းပေါ့နော်အဲ့တော့ binary search လုပ်တဲ့အခါကျတော့ပထမဆုံးဘာလုပ်လိုက်လဲ list ရှည်ရှိမယ်အဲ့ list ရှည်ကိုဘာလုပ်လိုက်တာလဲနှစ်ပိုင်းပိုင်းလိုက်တယ်နှစ်ပိုင်းပိုင်းလိုက်ပြီးသွားတဲ့အခါမှာနောက်ဆုံးအလုံးနဲ့ဒီမှာဆိုတွေ့လိမ့်မယ်နော်အဲ့တော့နောက်ဆုံးအလုံးက x ထက်ကြီးခဲ့မယ်ဆိုလို့ရှိရင်ကိုကဘာကိုရှာမလဲဆိုရင်နောက်ဆုံးအလုံးက x ထက်ကြီးခဲ့တယ်ဆိုရင်
နော်ဒီ ace လေးဒီဘယ်ထဲမှာရှိမှာတော့ဆိုတော့ကြတော့ပထမ list ထဲမှာရှိမယ်တကယ်လို့ ace ကနောက်ဆုံးလုံးတက်ကြီးခဲ့မယ်ဆိုရင်တော့သူဒီဒုတိယ list ထဲမှာရှိမယ်အဲ့ဒီအနေနဲ့ repeatedly လုပ်တဲ့အခါမှာဒီ program ရေးတဲ့အခါဒီ zero code လေးရဲ့ example ကိုပြထားပေးပါတယ်အဲ့တော့တိတာမြင်တာပါတယ်เนาะ binary search တွေဒီ linear search တက်ပို့ပြီးတော့မှ efficient ဖြစ်တယ်အဲ့တော့ကိုက program တွေရေးတဲ့အခါမှာပို့ပြီးတော့ efficient ဖြစ်တဲ့နည်းကိုအသုံးပြုဖို့လိုတယ်နောက်ဒုတိယတစ်ခုပြပြချင်တာကကြတော့ sorting okay ခုနကပြောခဲ့တယ် sort လုပ်သွားတဲ့အခါမှာ binary search ကိုအသုံးပြုရတာပိုလွယ်တယ်ဆိုတော့ဟုတ်ပြီ sorting လုပ်တဲ့အခါဘယ်လိုလုပ်တယ်လဲအဲ့တော့ဟိုတနေ့အကြောင်းသားတွေကိုမေးကြည့်တယ်ဘယ်လို sort လုပ်လဲဆိုတော့ exam မှာတဲ့ click နှိပ်လိုက်ပြီးတော့ sort လုပ်တယ်မမှားပါဘူးเนาะမှန်တာပဲလေ alphabetical ပဲ sort လုပ်ချင် increase decrease ပဲ sort လုပ်ချင်လောက်ရတာလွယ်တယ်ပေါ့ဒါပေမဲ့သူ့ရဲ့နောက်ွယ်က beauty ပေါ့နောက်ွယ်က programming logic လေးကိုနည်းနည်းစဉ်းစားကြည့်ရအောင်ဘယ်လိုမျိုးစီစဉ်ဆင်သွားသလဲပေါ့เนาะဘယ်လိုမျိုးဆင်သွားလဲဥပမာကျောင်းသူကျောင်းသား10ယောက်ပေးထားတယ်အဲ့ကျောင်းသူကျောင်းသားအဲ့10ယောက်ကိုအရက်အနှိမ့်မြင့်လိုက်ဆင်ကြပါလို့ပြောလို့ရှိရင်ဘယ်လိုဆင်မလဲပေါ့เนาะဘယ်လိုစီစဉ်သွားသလဲပေါ့ okay အဲ့တော့အဲ့ဒါကိုဘယ်လိုစီလဲဆိုတာကိုပထမဆုံးတနည်းအားပါလဲဆိုတော့ bubble sort method လို့ခေါ်ပါတယ် bubble sort method ဒီ sorting algorithm နဲ့မှာအလွယ်ဆုံးဖြစ်ပါတယ်efficient ဖြစ်တယ်လို့မပြောဘူးเนาะသူဒီအလွယ်ဆုံးဖြစ်ပါတယ်ဘယ်လိုမျိုးနှိုင်းရှင်းတာလဲဆိုရင်တဲ့သူက adjacent element နှစ်ခုကိုနှိုင်းရှင်းတာကဲ့ရရှိနေတဲ့နှစ်ခုကိုနှိုင်းရှင်းတာပေါ့ဥပမာကျောင်းသား10ယောက်ရှိတယ်တန်းစီနေတယ်ပေါ့နော်သူတို့ရဲ့အမြင့်တွေအရဲ့အနှိမ့်မြင့်ကိုဆင်မယ်ဒါဆိုရင်ရှေ့ဆုံး2ယောက်ကိုပထမဆုံးနှိုင်းရှင်းလိုက်မယ်ရှေ့ဆုံး2ယောက်ကိုနှိုင်းရှင်းလို့ရှေ့ဆုံးအကောင်ကဒုတိယကောင်တက်ပုတယ်ဆိုလို့ရှိရင်တော့သူ့ဒီတိုင်းပဲထားမယ်ဒီဥပမာဆို3နဲ့2ပေါ့နော်ဒါပေမဲ့ဒီကောင်မှာကျတော့ဒုတိယကောင်ကငင်နေတာဒါဆိုဒုတိယကောင်ကိုရှေ့ပို့2 3ဖြစ်တာနော်2 3ဖြစ်သွားပြီအဲ့တော့အခုဒုတိယအဆင့်ကြတော့ဘာလုပ်မလဲဒုတိယကောင်နဲ့တတိယကောင်ကိုနှိုင်းရှင်ဒုတိယကောင်နဲ့တတိယကောင်ကိုနှိုင်းရှင်တဲ့အခါမှာဆိုလို့ရှိရင်လည်းဒုတိယကောင်နဲ့တတိယကောင်မှာဒုတိယကောင်ကငယ်တယ်ဒါကြောင့်သူ့ကို3 4ဆိုသူ့ကိုဆက်ထားမယ်နော်နောက်တစ်ခါတတိယကောင်နဲ့စရောကကောင်ကိုနှိုင်းရှင်မယ်4နဲ့1နဲ့ဖြစ်နေတယ်ဒါဆိုရင်1ကငယ်တာဖြစ်တဲ့အတွက်1ကိုရှေ့ပို့ရမယ်1 4ဖြစ်သွားပြီနောက်တစ်ခုကြတော့4နဲ့5နဲ့နှိုင်းရှင်တဲ့အခါမှာဒီတိုင်းပဲရှိနေအဲ့တော့ပထမဆုံးတစ်ခေါက်ပြီးသွားတဲ့အချိန်မှာရလာတဲ့ဒီ sequence ကဘာဖြစ်သွားပြီလဲဆိုတော့ list က2 3 1 4 5ဖြစ်သွားတယ်မရက်သေးဘူးเนาะဒုတိယတစ်ခေါက်ပြန်စစ်ရအောင်မယ်2နဲ့3ကိုနှိုင်းရှင်းမယ်3နဲ့1ကိုနှိုင်းရှင်းမယ်4နဲ့5ကိုနှိုင်းရှင်းမယ်2နဲ့3နဲ့နှိုင်းရှင်းမယ်3နဲ့1နဲ့နှိုင်းရှင်းမယ်3နဲ့4နဲ့နှိုင်းရှင်းမယ်4နဲ့5နဲ့ပေါ့เนาะဒီမှာတော့5ဒီအသေးဖြစ်သွားပြီမပြောင်းတော့ okay 5ဒီအကြီးဆုံးဖြစ်သွားပြီမပြောင်းဘူးအဲ့တော့ဒါဒုတိယအဆင့်ပြီးသွားတဲ့အချိန်မှာအဖြေဒီပါဖြစ်လာလဲ2 1 3 4 5ကဲနောက်တစ်ခေါက်ထပ်သွားကြည့်ဦးမယ်ပြီးရင်သူ့ကိုလည်းနှိုင်းရှင်းမယ်2နဲ့1နဲ့နှိုင်းရှင်းတဲ့အခါမှာ1ငယ်တဲ့အတွက်1ကိုပေါ်ပို့လိုက်မယ်2နဲ့3နဲ့နှိုင်းရှင်းတဲ့အခါမှာ2ကငယ်တဲ့အတွက်ဒီတိုင်းထားမယ်ဒါဆို list ကပါဖြစ်သွားပြီတော့1 2 3 4 5 okay နောက်တစ်ခေါက်ထပ်လုပ်အောင်မယ်ထပ်လုပ်တဲ့အခါမှာကြတော့ပထမဆုံးဘာကိုကြည့်မလဲ1နဲ့2နဲ့ကိုကြည့်မယ်ဒီမှာ1ဒီငယ်နေပြီသားဖြစ်တယ်1ဒီငယ်နေပြီသားဖြစ်တယ်အဲ့တော့သူ့ကိုဆက်သွားစရာမလိုတော့okay interchange လုပ်เสียမလို့တော့ဒါ bubble sort ရဲ့လုပ်တဲ့ပုံစံ okay အဲ့တော့ဒီမှာဆိုတွေ့လိမ့်မယ်เนาะ bubble sort လုပ်ဖို့အတွက်ဒူတွေဒီ rapidly process ကိုထက်ကလုပ်နေရတာကိုတွေ့လိမ့်မယ်ဒါက algorithm ရဲ့ပုံစံအဲ့တော့သူ့ရဲ့ adjacent နှစ်ခုကိုအမြဲတမ်းနိုင်ရှင်သွားတာ okay alright ဒါက increasing လုပ်တဲ့နည်းပေါ့ decreasing လုပ်တဲ့ဆိုရင်ကြတော့ greater than မဟုတ်ဘဲနဲ့ less than ဖြစ်မှာပေါ့ဒါလေးက bubble sort လုပ်တဲ့နည်းနောက်ထပ် sorting လုပ်တဲ့ method တစ်ခုကကြတော့ဘာလို့ခေါ်လဲဆိုရင် insertion sort လို့ခေါ်ပါတယ် insertion sort ကကြတော့ insert လုပ်တာပါ insert လုပ်တဲ့အခါဒီလေလွယ်တယ်နားလဲရတာအရင်လွယ်တယ်ဒါပေမဲ့ခုနကပြောသလိုပဲသူဒီ efficient ဖြစ်တယ်လို့မဆိုဘူးအဲ့တော့ဘယ်လိုလုပ်လဲဆိုလို့ရှိရင်သူကဒုတိယ element နဲ့ပထမ element တွေကိုနှိုင်းယှဉ်လိုက်တယ် okay so အဲ့တော့ကြည့်အောင်3 2 1 5 4ကိုနှိုင်းယှဉ်ပါ32154ကိုနှိုင်းရှင်တဲ့အခါမှာသူက3နဲ့2နဲ့ကိုနှိုင်းရှင်လိုက်မယ် second element နဲ့ first element ကိုနှိုင်းရှင်လိုက်မယ်နှိုင်းရှင်လိုက်တယ်ဆိုလို့ရှိရင်2ကငယ်နေတယ်မလား2ကငယ်နေတော့မလုပ်လိုက်မလဲ2ကိုရှေ့ပို့လိုက်မယ် first element ရှေ့ကိုပို့လိုက်မယ်2 3 1 5 4ဒီတစ်ခါနှိုင်းရှင်တဲ့အခါမှာကြတော့သူကနောက်တဲ့ element တစ်ခုကိုနှိုင်းရှင်တော့မယ်ဒီတစ်ခါနှိုင်းရှင်တဲ့ element ဒီ that element ကိုရောက်သွားတဲ့ element ကိုနှိုင်းရှင်တဲ့အခါမှာ1နဲ့3နဲ့နှိုင်းရှင်တဲ့အခါမှာ1ဒီ3ထက်ငယ်တဲ့အတွက်1ကိုရှေ့ပို့ရမယ်
အဲ့လိုပဲ1နဲ့2နဲ့ကိုနှိုင်းယှဉ်လိုက်တဲ့အခါမှာလည်း1ဒီ2ထက်ငယ်နေတဲ့အတွက်သူ့ကိုရှေ့ပို့ရမယ်ဒါဆိုရင်1ကိုရှေ့ဆုံးမှာသွားပြီးတော့ insert လုပ်လိုက်ဟုတ်တယ်နော်အဲ့ဒီကနေနောက်တစ်ခု third element ကြည့်ပြီးတော့ဆိုတော့ 4 element ကိုရောက်လာပြီ4 element ဒီ5ကိုနှိုင်းယှဉ်လိုက်တဲ့အခါမှာ5ဒီ1ထက်လည်းကြီးတယ်2ထက်လည်းကြီးတယ်3ထက်လည်းကြီးတယ်ဆိုတဲ့အခါမှာသူ့ကို remain the same သူရှိဒီသားမှာပဲရှိနေခဲ့မယ်နောက်ဆုံးတစ်ခုကြည့်ပြီး4ကိုလှမ်းကြည့်တဲ့အခါမှာသူဒီ1ထက်ကြီးတယ်2ထက်ကြီးတယ်3ထက်ကြီးတယ်ဒါနဲ့5ထက်ငယ်တဲ့အတွက်5ရဲ့ရှေ့ကိုသွား insert လုပ်လိုက်မယ်ဒါ inserting လုပ်တဲ့ method အဲ့တော့ insert လုပ်တဲ့အခါမှာကျတော့ तू ကနှိုင်းရှင်ကလေးကပထမတစ်လုံးဟိုနှိုင်းရှင်နေဒုတိယတစ်လုံးကိုနှိုင်းရှင်တဲ့အခါမှာသူ့ရှိမှရှိတဲ့ကဏ္ဍအားလုံးနဲ့နှိုင်းရှင်သွားတာကိုတွေ့ရလိမ့်မယ်အဲ့တော့ဒါလေးကသူ့ရဲ့ algorithm ဖြစ်တယ် G ကဘယ်ကနေစကြည့်မလဲ2ကနေ n ဒီစကြည့်မယ်ပထမဆုံးတစ်ခုကိုနှိုင်းရှင်မယ်ဒုတိယလုံးနဲ့เนาะရှေ့ဟာနဲ့နှိုင်းရှင်မယ်ပြီးသွားတဲ့အခါမှာကြာလို့ရှိရင်နောက်ကအလုံးနဲ့နှိုင်းရှင်သွားမယ် alright ဒါကို insertion sort လို့ခေါ်ပါတယ်အဲ့တော့ဒီ logic ဒီ component တွေရဲ့သဘောတရားကိုနားလည်တယ်ဆိုရင် algorithm တွေကိုရေးဖို့အတွက်အင်မတန်မှလွယ်တယ်ဒါသည်အခြေခံ algorithm ၄ခုကိုပြောပြသွားတာဖြစ်ပါတယ် searching နဲ့ပတ်သက်လို့2ခု sorting နဲ့ပတ်သက်လို့2ခုဖြစ်ပါတယ်အားလုံးအတွက်အကျိုးရှိမယ်လို့မျှော်လင့်ပါတယ်အခုဒီမှာသုံးသွားတဲ့pseudo code တွေအကုန်လုံးပုံတွေအကုန်လုံး example အကုန်လုံးကိုတော့ဘယ် video ဘယ် lecture notes ကယူထားတယ်လဲဆိုလို့ရှိရင် textbook ပေါ့နော်ဒီ textbook ကဘာလဲဆိုလို့ရှိရင် Kenneth H. Rosen ဆိုတဲ့ပုဂ္ဂိုလ်ရဲ့စာအုပ်ပါ Discrete Mathematics and its Application 7 edition 2020တွဲကထုတ်ထားတာပါအဲ့ဒီကဥပမာလေးတွေကိုအသုံးပြုပြီးတော့ရှင်းပြပေးသွားတာဖြစ်ပါတယ်အားလုံးပဲအကျိုးရှိမယ်လို့မျှော်လင့်ပါတယ်ကျေးဇူးတင်ပါတယ်